Education Channel. Education Channel.ကြပိတ်တမင်္ဂလာပါရှင်ဇူလိုင်လ22ရက်နေ့မှာဆိုရင်အခြေခံပညာအထက်တန်းစနစ်ကိုကျန်လည်ပြီးတော့ဖွင့်လှစ်မှာဖြစ်ပါတယ်အခြေခံပညာအထက်တန်းစနစ်ကိုဖွင့်လှစ်တဲ့အခါမှာ COVID-19 ရောဂါကာကွယ်ထိန်းချုပ်နိုင်မှုအတွက်ပညာရေးဝန်ကြီးဌာနအနေနဲ့စီစဉ်ဆောင်ရွက်ထားရှိမှုတွေဆရာဆရာမတွေကျောင်းသားကျောင်းသူတွေနဲ့မိဘပြည်သူတွေလိုက်နာဆောင်ရွက်တဲ့အချက်တွေနဲ့ပတ်သက်ပြီးဒီကနေ့မှာတော့တာဝန်ရှိသူများနဲ့တွေ့ဆုံပြီးတော့ဆွေးနွေးသွားမှာပဲဖြစ်ပါတယ်ရှင်ဟုတ်ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါဗျဟုတ်ပထမဆုံးဆရာကြီးနာမည်နဲ့စာရိတ်တော်ထိုက်ပိုင်းလေးကိုမိတ်ဆက်ပေးပါရှင်ကျွန်တော်နာမည်ကတော့ဒေါက်တာဝင်းအောင်ပါကျွန်တော်ကအမျိုးသားပညာရေးမူဝါဒကော်မရှင်အဖွဲ့ဝင်ဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါရှင်ဒီအခုချိန်ကပြောလို့ရှိရင်ပေါ့နော် COVID-19 ရောဂါတစ်ကမ္ဘာလုံးမှာကံရောဂါအဖြစ်ပြန့်နေနေသလိုတပြုတ်ပြပါနိုင်ကံပါလဲပေါ့နော်ကိုယ်ဆက်ချင်းခံရတယ်ပေါ့ဒီလိုအခြေအနေမျိုးမှာအခြေခံပညာအကြောင်းတွေကိုဘာချောက်ဖွင့်ဖို့လိုလဲဆိုတော့ဆရာကြီးဆွေးနွေးပေးပါရှင်ဟုတ်ကဲ့ခင်ဗျအဲကျွန်တော်တို့ဒီကျောင်းများပြန်လဲဖွင့်လှစ်ရင်းနဲ့ပတ်သက်လို့ရှိရင်မိဘပြည်သူတွေကြားထဲမှာပဲအဲကြောင်းနေပြန်ဖွင့်ဖို့တကယ်ရောလိုရလားဘာဖြစ်လို့ဒီကိုဗစ်ပြီးအောင်မဆောင်နိုင်လဲစသည်ဖြင့်အဲ့လိုမျိုးပြောနေကြတာတွေကြားရပါတယ်တကယ်ကတော့ကျွန်တော်တို့ဒီကမ္ဘာလုံးမှာနိုင်ငံပေါင်း190ကျော်မှာကြောင်းနေပိတ်ထားရပါတယ်အဲအဲ့ဒီအတွက်ကလေးပေါ့နော်ကလေးတငယ်တွေနဲ့လူငယ်လူရွယ်တွေပညာသင်ယူနေကြတဲ့ကျောင်းသူကျောင်းသားအလုံးပေါင်းတန်ပေါင်း1500ကျော်ဒါကျောင်းနဲ့ပညာသင်ယူရေးနဲ့ကင်းကွာသွားတာရှိပါတယ်ဒီလိုပညာသင်ယူရေးကင်းကွာသွားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီတဘာဝဘေးဒဏ်ကြောင့်ပဲဖြစ်ဖြစ်အခုလိုမျိုးကာယောဂါကြောင့်ပဲဖြစ်ဖြစ်ကျောင်းနေပိတ်ရတယ်ဆိုလို့ရှိရင်လည်းဒါယာယီလေးပဲဖြစ်တင်တယ်ကျွန်တော်တို့ကပညာရေးကဏ္ဍမှာတာဝန်ရှိတဲ့ပုဂ္ဂိုလ်တွေအနေနဲ့ဟာဒီကျောင်းနေကိုအချိန်မီဒါအတတ်နိုင်သမျှဆောလျင်စွာနဲ့ပြန်ပြီးဖွင့်နိုင်အောင်လို့ကြိုးစားရပါတယ်။ဘာဖြစ်လို့ဒီလိုလုပ်ရတာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီလိုကြောင်းပိတ်လိုက်ခြင်းအပြင်ကလေးတွေရဲ့တင်ယူမှုကရပ်တန့်သွားလို့ပါ။အဲတင်ယူမှုဆိုတဲ့သဘောလေးလည်းကျွန်တော်ပြောချင်ပါတယ်။တင်ယူတယ်ဆိုတာကကျွန်တော်တို့လိုချင်တဲ့အသိပညာတွေသူတို့ဘဝအတွက်လိုအပ်တဲ့ကျွမ်းကျင်မှုတွေတက်ကြွမှုတွေဒါတွေကတဖြည်းဖြည်းတစ်ဆင့်ပြီးတစ်ဆင့်အထက်ကိုတက်ရတာပါ။အဲ့လိုမြင့်တက်ရတဲ့ခရီးစဉ်မှာကျောင်းပိတ်လိုက်တယ်ဆိုရင်အဲ့ဒီ landing journey လို့ခေါ်တဲ့သင်ယူတဲ့ခီးလေးကတန့်သွားတယ်ဒီလိုတန့်သွားတာကဒီတိုင်းမနေပါဘူးဗျအချိန်မီပြန်ပြီးတော့ကျောင်းနေကိုမဖွင့်နိုင်ဘူးသင်ယူမှုတွေကိုပြန်ပြီးတော့ဖြည့်ဆည်းပြီးမပေးနိုင်ဘူးဆိုလို့ရှိရင်အဲ့ဒီသင်ယူတဲ့ခီးစဉ်လေးဟာတဖြည်းဖြည်းနဲ့အောက်ကိုကျလာပါတယ်အလွယ်ဆုံးဥပမာကိုပေးရမယ်ဆိုလို့ရှိရင်ကလေးတွေဟာကျောင်းတက်နေတယ်စင်ဆက်မပြတ်တင်ယူနေတယ်ဒါပေမဲ့သူတို့ကတင်ယူခွင့်မရတော့ဘူးဆိုတဲ့အခါကျရင်တဖြည်းဖြည်းနဲ့ရှိတဲ့တင်ယူထားတဲ့ဟာတွေကိုမေ့ပျောက်သွားပါတယ်ဒါကိုကျွန်တော်တို့ကတင်ယူမှုဆုံးရှုံးခြင်းလို့ခေါ်တာပါအဲ့ဒါကြောင့်မို့လို့ကျောင်းနေပါလို့ပြန်ဖွင့်ဖို့လိုတယ်လေဆိုလို့ရှိရင်ကလေးတွေရဲ့တင်ယူမှုတွေကိုဆုံးရှုံးမှုအခုကဆုံးရှုံးနေပါပြီဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒါတကယ်ကြောင်းဖွင့်ရမယ့်ရက်ထက်နောက်ကျပြီးတော့ဖွင့်ရတယ်ဒါမြန်မာနိုင်ငံတနိုင်ငံတည်းမဟုတ်ပါဘူးတကွာလုံးမှာရှိတဲ့ကလေးတွေတော်တော်များများမှာတည်ယူမှုဆုံးရှုံးနေပြီ
ဒါပေမဲ့အဲ့ဒီသင်ယူမှုဆုံးရှုံးတာကိုဒီတိုင်းမဲ့ကျွန်တော်တို့ထိုင်ကြည့်နေမယ်ဆိုလို့ရှိရင်အဲ့ဒါရဲ့အကျိုးဆက်ကအများကြီးတက်ရောက်မှုကြီးမားပါတယ်ဥပမာအဖြစ်ကလေးတွေကတကယ်လို့သာပေါ့နော်တကယ်လို့သာတစ်နှစ်လောက်ဒါအမေရိကန်ပြည်ထောင်စုကမက်ကင်ဆေသူတည်တနာသိပ္ပံကဒါတွက်ချက်ထားတာပေါ့နော်တကယ်လို့သာကလေးတွေကအဲ့ဒီလိုသင်ယူမှုကိုဆက်ပြီးတော့မလုပ်နိုင်မဲနဲ့ဆုံးရှုံးသွားမယ်ဆိုလို့ရှိရင်သူတို့ရဲ့ဆုံးရှုံးမှုဟာတကယ်လို့တစ်နှစ်လောက်ပိတ်ရမယ်ဆိုလို့ရှိရင်သင်ယူမှုရဲ့လေးပုံတစ်ပုံကဆုံးရှုံးသွားတာပါတနည်းအားဖြင့်ပြောရမယ်ဆိုရင်သူတတ်ထားတဲ့အကုန်လုံးမေ့သွားအဲ့ဒါကြောင့်မလို့အဲ့ဒါမျိုးမဖြစ်အောင်လို့ကျွန်တော်တို့ကသင်ယူမှုဆုံးရှုံးခြင်းမဖြစ်ရအောင်ကြောင်းနေပြန်ဖွင့်ပြီးတော့ကလေးတွေရဲ့သင်ယူမှုကိုဖြည့်ဆည်းပေးဖို့လိုတာဖြစ်ပါတယ်ဒီလထဲမှာပဲကျွန်တော်တို့ကမ္ဘာဘဏ်ကနေပြီးတော့သူတို့လေ့လာသုံးသပ်ထားတဲ့အစီရင်ခံစာတစ်စောင်ထွက်ပါတယ်ကျွန်တော်တို့အနေနဲ့ကအဲ့ဒီလိုကြောင်းနေကိုပြန်ပြီးတော့ဖွင့်ပေးနိုင်မှကလေးတွေရဲ့သင်ယူမှုဆုံးရှုံးတာတွေကိုပြန်ပြီးတော့အဖတ်ဆဲနိုင်မယ်ဒါအပြင်နောက်ထပ်သင်ယူမှုအချိန်ကိုလည်းပိုကောင်းအောင်လုပ်နိုင်မှာဖြစ်ပါတယ်အဲ့ဒီလိုမလုပ်နိုင်ဘူးဆိုလို့ရှိရင်လောလောလတ်လတ်ဆုံးရှုံးရုံနဲ့မကဘဲနဲ့ဒီကလေးတွေရဲ့နောက်အနာကဘဝခီးမှာလည်းပဲငွေကြေးအားဖြင့်ပဲဖြစ်ဖြစ်တခြားသောလူမှုရေးဆိုင်ရာကိစ္စတွေမှာပဲဖြစ်ဖြစ်ဆုံးရှုံးမှုတွေရှိနိုင်တယ်လို့ဒါဒီလာထဲမှာမှကျွန်တော်တို့ကမ္ဘာဘဏ်ကနေပြီးတော့အစီရင်ခံစာထွက်ထားတာရှိပါတယ်ဒါကြောင့်လည်းပဲဒါပညာရေးဝန်ကြီးဌာနအနေနဲ့တခြားသောနိုင်ငံတွေနဲ့တန်းတူပေါ့နော်ဒါအကြောင်းတွေကိုပြန်ပြီးတော့ဖွင့်လှစ်ဖို့စီစဉ်တာဖြစ်ပါတယ်မြန်မာနိုင်ငံတနိုင်ငံတည်းတည်းမကပါဘူးဥပမာအပြင်တရုတ်ပြည်ဆိုလို့ရှိရင်အေဗီလာတွေကဖွင့်တယ်ဗီယက်နမ်ဆိုလို့ရှိရင်မေလဖွင့်ပါတယ်လာအိုတို့ဗီယက်နမ်တို့ဆိုလို့ရှိရင်နောက်မြန်မာနိုင်ငံနဲ့အတူဒါအခုဇူလိုင်လထဲမှာပဲဖွင့်မဲ့နိုင်ငံတွေမှာဆိုလို့ရှိရင်ထိုင်းတို့မလေးရှားတို့အင်ဒိုနီးရှားတို့ဒါမြန်မာအပါပေါ့နော်အဲ့လိုနိုင်ငံတွေပါဝင်ပါတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုမျိုးအချိန်မီကြောင်းကိုပြန်ပြီးတော့ဖွင့်နိုင်မှဒါလည်းပဲဒါဖွင့်နေဆိုပေမဲ့လိုအပ်တဲ့အစီအမံတွေကိုတော့သက်ဆိုင်ရာပညာရေးဝန်ကြီးဌာနနဲ့ရောကျန်းမာရေးဝန်ကြီးဌာနနဲ့ရောရပ်ရွာမိဘပြည်သူတွေနဲ့ရောပူးပေါင်းပြီးတော့လုပ်ရမှာပါအဲ့လိုစနစ်တကျပြန်ပြီးတော့ဖွင့်တဲ့အစီအမံတွေနဲ့မလုပ်ဘူးဆိုရင်ကျွန်တော်စောစောကပြောသလိုဒီဆုံးရှုံးမှုဟာပညာရေးမှာလည်းမဟုတ်ဘဲနဲ့နိုင်ငံရဲ့စီးပွားရေးကဏ္ဍကိုပါနောက်အရှိမကြရင်ထိခိုက်နိုင်တာကြောင့်ဒီလိုအကြောင်းတွေပြန်ပြီးတော့ဖွင့်တာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အခုလိုမျိုးကြောင်းနေပါကြောင်းဖွင့်ဖို့လိုတယ်ဆိုတာပတ်သက်ပြီးတော့ဆွေးနွေးတော့တဲ့ဆရာကြီးကိုအကျေးဇူးအထူးတက်ပါတယ်ရှင်။ဟုတ်ကဲ့ဆရာကြီးမင်္ဂလာပါရှင်။မင်္ဂလာပါခင်ဗျာ။ပထမဆုံးဆရာကြီးနာမည်နဲ့ဆရာကြီးတာဝန်ထွက်ပိုင်းလည်းမေးဆက်ပေးပါရှင်။ဟုတ်ကဲ့ကျွန်တော်ကတော့အခြေခံပညာဦးစီးဌာနဝန်ကြီးမှုကျောဥက္ကဋ္ဌဝင်ဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဆရာကြီးအခုပညာတက်တက်မှာဆိုရပေါ့နော်။တင်ရုံညွန်တဲ့နေကတာဟိုစတောရာတဲ့ရင်တက်တက်မှာတဲ့ရင်တက်တက်မှာတဲ့ဆိုပြီးတော့တင်ရုံညွန်တဲ့အသက်ကိုပြည့်ပြည့်ပြောင်းလဲမယ်ပေါ့။ဒီလိုမျိုးပြည့်ပြည့်ပြောင်းလဲတဲ့အခါမှာဆရာမတွေကိုတင်နေပြလိုက်တဲ့အခါမှာဒါပထမဆုံးအခြေအနေနဲ့အွန်လိုင်းကနေပြီးတော့ training ပေးတယ်ပေါ့။ဒီဟာကသူတို့အတွက်ကဆရာမတွေတကယ်ထိရောက်မှုရှိလားဆိုတော့ဆရာကြီးသုံးသပ်ပေးပါရှင်။ဟုတ်ကဲ့ကျွန်တော်တို့ဒီပေါ့လေဒီ online training ကကျွန်တော်တို့အတွက်အတွေ့အကြုံကဒါဒီနှစ်မှစတာဖြစ်ပါတယ်။ဟိုရခိုင်နှစ်တည်းကတော့ပုံမှန် face to face training ပေါ့နော်။ဟိုပုံမှန်သင်တန်းနေအနေနဲ့ဟိုတင်ဟိုအတန်းတန်းစီကိုဆရာတို့နှစ်ပတ်စီပေါ့နော်နှစ်ပတ်စီအများအားပုံမှန် face to face training တွေလုပ်ပါတယ်ဒီနှစ်ကတော့ဒါကိုဗစ်ကြောင့်ကျွန်တော်တို့အဲ့တင်တန်းနေအကုန်လုံးကျွန်တော်တို့ postpone လုပ်ရတယ် postpone လုပ်ပြီးတော့မှအဓိကအဖြစ်တော့ဒီမြန်မာ digital education platform ကိုသုံးပြီးတော့မှ online training တွေလုပ်ဖို့ဆိုပြီးတော့ကျွန်တော်တို့စပြီးတော့မှကြိုးပမ်းဆောင်ရွက်တယ်ပေါ့အဲ့တော့ကျွန်တော်တို့မှအခက်အခဲတော့ရှိပါတယ်ကျွန်တော်တို့ကအခက်အခဲရပါလဲဆိုနီးပညာလည်းအခက်အခဲရှိတယ်နောက်တစ်ခါဒီ online training နဲ့ပတ်သက်ပြီးကျွန်တော်တို့မှလုပ်ခဲ့တဲ့အတွေ့အကြုံတွေမရှိခဲ့ဘူးပေါ့နော်တိုးတော်လည်းပဲကျွန်တော်တို့ဟိုတုံ့တက်ရမယ်ဆိုရင်တော့ညှော်မှန်းထားတာထက်ကျွန်တော်တို့ပို့ပြီးတော့မှကျွန်တော်တို့အရင်တော့က quality အရင်ကြီးနိုင်မယ်လို့ထင်ပေမဲ့လို့ညှော်မှန်းထားတာထက်တော့ပို့ပြီးတော့ကျွန်တော်တို့ကောင်းတယ်လို့ကျွန်တော်ဒီလိုသုံးသပ်နိုင်ပါတယ်ကျွန်တော်တို့ဒီမူလထက်ဆရာမအကုန်လုံးကအတန်းသုံးနှလုံးဒီနေ့ကတပြိုင်တည်း training ပေးရတာဖြစ်တဲ့အတွက်ပထမအဦးဆုံးကျွန်တော်တို့မြန်မာ digital education platform ကိုသုံးပြီးတော့ဆရာမတွေအကုန်လုံးကဒါ set learning ပေါ့နော်ကိုယ်တိုင်အဲ့ဒီ platform ထဲမှာတို့က register လုပ်ရတယ်ပြီးတော့မှဒီလုပ်ပြီးဒီ platform ထဲကိုဝင်သွားတဲ့အချိန်ခါမှာအထူးသဖြင့်တော့အဲ့ဒီ platform ထဲမှာရှိတဲ့ grade 4 7 10နဲ့ပတ်သက်တဲ့ကျွန်တော် training video တွေရှိမယ် teacher guide တွေရှိမယ် textbook တွေရှိမယ်နောက်တစ်ခုကဒီကျန်တဲ့ကျွန်တော်တို့ဒီပညာရေးနဲ့ပတ်သက်တဲ့ကျွန်တော်တို့ resource material တွေပေါ့ digital resource material တွေအကုန်လုံးကိုတို့လေ့လာနိုင်တယ်အဲ့တော့
เออเสียๆมาเดียวก็ดีแพลตฟอร์มเนี่ยဝင်သွားပြီးဆိုရင်သူတို့လေ့လာကျင်တာတို့လေ့လာလို့ရတဲ့ဗီဒီယိုတွေတို့ဒေါင်းလုဒ်လုပ်ပြီးကြည့်လို့ရမယ်အဲ့လိုလေ့လာတဲ့အခါမှာကျွန်တော်တို့ဒီစက်သွေးဝင်ကြီးဌာနကနေပြီးတော့မှညှိနှိုင်းကြရတယ်လီကွန်အော်ပရေတာ၄ခုရှိပါတယ်မိုင်တဲရိုအော်ရီဒူရိုเนาะတယ်လီနော်ရို MPD ပေါ့เนาะဒီလေးခုလုံးကနေပြီးကျွန်တော်တို့0ဒေတာချက်ဂျက်စ်ပေါ့6လကျွန်တော်တို့ပေးထားပါတယ်ဆရာဆရာမတွေကဒီဒေါင်းလုဒ်ပဲလို့ဒီပလက်ဖောင်းနဲ့ဝင်ပြီးဆိုရင်သူက0ဒေတာချက်ဂျက်စ်နဲ့ပေးပါတယ်အဲ့လိုပေးတဲ့အတွက်ဆရာဆရာမအလုံးတော့တသိန်းလောက်အခုလောလောဆယ်ဒါသူတို့ရီဂျစ်စတာလုပ်ပြီးတော့ဒါသူတို့မှာဟိုအချိန်ကန့်သတ်ချက်အရာဆိုရင်ကျွန်တော်တို့ဘယ်ရှင်းကဝင်ရမယ်ဘယ်ရှ
ီပုံကိုယ်တွေတင်ယိုးတကယ်ရေးတဲ့ဒီပမောက္ခကြီးတွေ SWC ဥက္ကဋ္ဌတွေ National Concert တွေနေရန်ကုန်ကနေတိုက်ရိုက်ဒီနေမှာရှိတဲ့မြို့နယ်ယုံတွေခရိုင်ယုံတွေမှာရှိတဲ့ဒီ Budget Classroom နဲ့တိုက်ရိုက်ရှိပြီးတော့မှတိုက်ရိုက်သူတို့ပို့ချတာရှိပါတယ်အဲ့ဒါကတော့ဒါဒီတနည်းအားဖြင့် TOD ပေါ့နော် Training or Trainer Training နေပါအဲ့ Training နေအရာသူတို့ပို့ချပြီးကမှနောက်ပိုင်းကျတော့ကျွန်တော်တို့ Orientation Face to Face မှာ Orientation တရက်လုပ်တယ်လုပ်ပြီးရင်နောက်ထပ် Content ဘိုင်းနဲ့ပတ်သက်တဲ့ Training တွေကိုနောက်ထပ်၅ရက်လုပ်တယ်ပေါ့နော်နောက်ထပ်ကျွန်တော်တို့ဒီတနည်းအားဖြင့်ပြောမယ်ဆိုရင်တော့ဒီကျန်းမာရေးနဲ့ပတ်သက်တဲ့ဒီကျမ်းမာရေးနဲ့အကားသားဝန်ကြီးဌာနကတာဝန်ရှိသူတွေနဲ့ကျွန်တော်တို့ပေါင်းဆက်ပြီးကျမ်းမာရေးနဲ့ပတ်သက်တဲ့ကိုဗစ်အသိပညာပေးတာတရက်ဆိုတော့ Grade 4နဲ့ 7 ကို9ရက်ပေါ့နော်ကျွန်တော်တို့ဒါပေမဲ့ခြေပိုင်းမှာ TOD တွေရှိတယ် set plan နေလည်းရှိတယ်နောက်တစ်ခုက Grade 10ကိုတော့ကျွန်တော်တို့10ရက်ယူထားတာပေါ့နော်10ရက်က TOD ကိုကျွန်တော်တို့ကတော့အဲ့လိုခုနပြောတဲ့ online budget classroom တုံးတဲ့ TOD ရှိတယ်အလားတူပဲကျွန်တော်တို့ကခြေပိုင်းမှာ orientation နေရက်ရှိတယ်နောက်ထပ် content နဲ့ပတ်သက်တဲ့ဟာတွေကိုသူတို့ training ပေးတာရှိမယ် subject alike ပေါ့နော်နောက်ထပ်ကတော့ကျန်တာကဘာကြည့်လဲဆို covid နဲ့ပတ်သက်တဲ့ဒါချောင်းအဆောင်ရည်ကိုဒါကျန်းမာရေးနဲ့အကားသားဝန်ကြီးဌာနကဖို့ချတာ၄ရှိတယ်အဲ့တော့အဲ့ training တွေကိုကြည့်တဲ့အခါမှာကျွန်တော်တို့ဒီအခက်ခဲတော့ဘောင်းဆုံးပဲ social distancing နဲ့လုပ်ရတယ်နောက်တစ်ခါတချို့မျိုးနယ်တွေမှာဆိုလို့ရှိရင်ပေါ့နော်ဒါ social distancing တွေအခက်ခဲချိတာတို့ဘာလို့ချိနိုင်လဲချိတဲ့အတွက်ကြောင့်တချို့ကလည်းကျွန်တော်တို့ကတော့တစ်ချောင်းကြီးကျက်နေရတာပေါ့ကျွန်တော်တို့တနည်းအားဖြင့်ပြောမယ်ဆိုရင်တော့လက်ရှိအနေအထားအရဆိုရင်တော့ကိုဗစ်ရဲ့အခြေအနေပေါ်မှာကျွန်တော်လူတွေဒီခက်ခဲတွေများစွာကြားလို့ရတဲ့အခါမှာဆရာဆရာမတွေအခုကျွန်တော်လဲဒီ social media တွေရဲ့အသံတွေပြန်နားထောင်ကြည့်နေတာပေါ့နော်တချို့လဲနည်းနည်းဒီသင်တန်းပေါ်မှာကြီးနှက်မှုအားရမှုနည်းတယ်ဆိုတော့အနေအထားမျိုးတွေလည်းကျွန်တော်တွေ့ရတယ်ဒါပေမဲ့တချို့လဲကောင်းတယ်လို့ဒီလိုမျိုးပေါ့နော်သုံးသပ်ပြီးတော့မှဒါအဲ့လို social media တွေပုံမှန်ပြောနေတာလည်းတွေ့ရတယ်ဒါပေမဲ့ကျွန်တော်ရဲ့မြင်ကသုံးသပ်မယ်ဆိုရင်တော့တိတ်မဆိုးလာဘူးပေါ့နော်အကောင့်ကြီးတော့မဟုတ်ပါဘူးခင်ဗျဒါပေမဲ့လို့ကျွန်တော်တို့ဟိုအသင့်အတင့် quality တော့ရှိတယ်လို့ကျွန်တော်တို့ပြောလို့ရတယ်အထူးသဖြင့်တော့အဲ grade 4နဲ့ grade 7ဆိုရင်မနေ့ကကျွန်တော်တို့ဟို grade 4ဆိုလို့ချင်း grade 1 2 3မှာသင်တန်းတွေတက်ခတ်ပြီးပြီအဲ့တော့အရင်တော့ကခုနပြောလို့ပေါ့ grade 7ဆိုရင်လည်း grade 6ကဟိုကျွန်တော်တို့ရှိသမျှအလယ်တန်းဆရာကြီးသင်တန်းတက်ပြီးပြီဆိုတော့4နဲ့7ကတော့တော်တော်များများမူလကရှိပြီးသားသူတို့ရပြီးသား knowledge တွေဒီအပေါ်မှာသူတို့ရဲ့သိပြီးသားဒီ pedagogical approach တွေ assessment တွေနောက် activity နဲ့ပတ်သက်တဲ့သူတို့ဆောင်ရွက်ရမယ့်ကိစ္စတွေအကုန်လုံးကထပ်ဆောင်ပြီးတော့သူတို့ရတာဖြစ်တဲ့အတွက်4နဲ့7ကပိုပြီး quality ကောင်းမယ်လို့ကျွန်တော်ကတော့ဒီလိုပဲသုံးသပ်ပါတယ်ဒါပေမဲ့တင်းကြတော့ဒီနှစ်မှာစပြီးတော့ကျွန်တော်တို့ပြီးတာပါအဲ့တော့ဆရာဆရာမတွေကလည်းအသက်ဒီနှစ်မှာစပြီးတော့မှသူတို့တွေကဒီ 21st century scale တို့နော် 5C တို့ဒီ pedagogical approach နဲ့ပတ်သက်တဲ့ကျွန်တော်တို့ရဲ့လိုအပ်ချက်တွေနောက်တင်ရိုးရဲ့ရွယ်ချက်တွေကိုဒီနှစ်မှာစရတာဖြစ်တဲ့အတွက် grade 10ကတော့4နဲ့7နဲ့စရင်နည်းနည်းအားနည်းနိုင်ပါတယ်ဘာလို့ face to face လောက်တော့ကျွန်တော်တို့အားမရဘူးပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ကဒီသင်တန်းရဲ့ training တွေကိုကျွန်တော်တို့ဒီ model တွေကိုပြန်လုပ်တဲ့အခါမှာ blended approach နဲ့သွားထားတာပေါ့နော်နံပါတ်1သူဟာသူလေ့လာ in-depth နဲ့ဝင်နံပါတ်2ကကျွန်တော်တို့ virtual classroom အနေနဲ့တင်ရိုးရတဲ့လူတွေနဲ့ဓာတ်ရိုက်ပို့ချဓာတ်ရိုက်ထိတွေ့သူတို့မေးချင်တာတွေတိုက်ရိုက်မေးပြီးမှနံပါတ်3က face to face ဆို physical distance နဲ့သွားတာဖြစ်တဲ့အတွက်နောက် training manual တွေလည်းကျွန်တော်တို့တော့အချိန်မီကျွန်တော်တို့ပေးနိုင်တယ်နောက်တစ်ခါထောက်ပံ့နေပေါ့နော်ဒီတနည်းအားဖြင့်ပြောမယ်ဆိုရင်တော့သင်နန်းတက်နေတဲ့ face to face သင်နန်းတက်တဲ့အချိန်တွေမှာအဲ့အထောက်ပံ့နေရအစကျွန်တော်တို့ဒါနိုင်ငံတော် budget ကိုသုံးပြီးတော့ပေးနိုင်တဲ့အတွက်ကြောင့်အဲဒီ training management အပိုင်းကတော့ဒီလောက်အထိကျွန်တော်တို့ဒါအားနည်းတဲ့အပိုင်းသိမတွေ့ရဘူးဒါပေမဲ့လို့ဆရာဆရာမတွေဘလောက် quality ကောင်းကောင်းနဲ့ training ကိုရသွားလဲဆိုရင်တော့ကျွန်တော်တို့ grade 4 7ကတော့တေချာပေါ့မနေ့ကောင်မမီရင်တော့မှမနေ့ကနေပါလောက်တော့ကျွန်တော်ရလိမ့်မယ်ထင်ပါတယ်ဗျ
ဒါပေမဲ့ grade 10ကတော့နည်းနည်းအားနည်းနိုင်တယ်ဆိုတာလေးကိုကျွန်တော်ဒါချင်းချင်းပြောမယ်ဆိုရင်တော့ရေဘူးရကြကြဒါရထဘူးရကြကြသုံးသပ်မယ်ဆိုရင်အဲ့လိုသုံးသပ်လို့ရပါမယ်ဟုတ်ကဲ့ပါအခုဒီနှစ်ကဆိုလို့ရှိရင်တို့ပုံမှန်ဖွင့်လင်းမှုထက်52ရက်လည်းနောက်ကြတယ်နောက်ပြီးတော့အထက်တန်းအစရနဲ့စတင်ပြီးတော့ဖွင့်လင်းမယ်ဆိုတော့ဟိုကလေးတွေရဲ့ဟိုတတိတာပတ်လုံးမှာဆိုလို့ရှိရင်တင်ယူမှုအခွင့်အလမ်းကအပြည့်အဝရရှိပါမလားရှင့်ဟုတ်တင်ယူမှုအခွင့်အလမ်းကိုကျွန်တော်တို့ကြည့်တဲ့အခါမှာပေါ့နော်ဒါရှေ့ပိုင်းမှာကျွန်တော်တို့ဒါပထမအဆုံးဆွေးနွေးထားတဲ့ဒါအဲ National Education Commission ကပေါ့နော်ဟို Policy Commission ပေါ့နော် National Education Policy Commission NEPC ကဆရာကြီးဒေါက်တာဝင်းအောင်ပြောခဲ့တာအဲဒါအချိန်မှာရှိပါတယ်အထူးသဖြင့်တော့ကျွန်တော်တို့ရဲ့အဓိကအကြောင်းဖွင့်ရခြင်းရွေချက်က continuity of learning ပေါ့တင်ယူမှုကိုအဆက်မပြတ်စေခြင်းဒါနံပါတ်1အဓိကပါခင်ဗျအဲ့လိုအဆက်ပြတ်သွားရင်ကလေးတွေကတင်ယူမှုအဆက်ပြတ်သွားရင်နှစ်နာမှုတွေနိုင်ငံအတွက်ဆုံးချုံမှုတွေတအားများပါတယ်အဲ့တော့အဲ့ဒါကပထမပေါ့နော်ကျွန်တော်တို့အဲ့လိုမျိုးတင်ယူမှုကိုအဆက်မပြတ်စေဖို့အတွက်ရွေပြီးဆောင်ရွက်တာဖြစ်တဲ့အတွက် quality ဆိုတဲ့ချူတော်အောင်ကြည့်ရင်တော့အည်သွေးဆိုတဲ့ချူတော်အောင်ကြည့်ရင်အည်သွေးကပုံမှန် normal တက်နေတဲ့အချိန်လောက်တော့အည်သွေးကျွန်တော်တို့မရနိုင်ဘူးဘာလို့ဆိုကျွန်တော်တို့အဲပညာရေးမှာကျွန်တော်တို့တနည်းအားဖြင့်ပြောမယ်ဆိုရင်တော့ပထမကတော့ကျွန်တော်တို့တင်မှုခွင့်လန်းပေါ့ဒုတိယကတော့အဲတနည်းအားဖြင့်ပြောမယ်ဆိုရင်တော့ပညာရေးအရည်သွေးပေါ့အဲ့တော့ access နဲ့ quality ဆိုတာနှစ်ခုနဲ့ကြည့်တဲ့အခါမှာပထမတော့ access ကိုကျွန်တော်တို့ဒါတင်မှုခွင့်လန်းနေမဆုံးချောင်းအောင်လုပ်တယ်ဒုတိယတော့ quality ကိုကျွန်တော်တို့စဉ်းစားတယ်ပေါ့စဉ်းစားတဲ့အခါမှာအခုနကပြောတဲ့ဒီတနည်းအားဖြင့်ပြောမယ်ဆိုရင်တော့ဒီတင်ယူမှုအခွင့်အလမ်းနေကြအောင်အတွက်ကျွန်တော်တို့လုပ်တဲ့အခါမှာ model 4မျိုးနဲ့သွားတော့ပေါ့နော်အဲတက်ကနေ20အဲ20တက်ကနေပြီးတော့40 40တက်ကနေ80 80တက်ကနေ160ဒါစာသင်ခန်းကျောင်းသားအချို့နဲ့ကျွန်တော်တို့သွားထားတာ model 4မျိုးပေါ့ဒီ4မျိုးနဲ့မှမကိုက်တဲ့အကြောင်းကတော့တနင်္ဂနွေလုံးမှာ3ကျောင်းချီသေးတယ်တက်ပြီးတော့အဲအဲ့ဒါရန်ကုန်မှာရှိတာပေါ့နော်အဲ့ဒီကျောင်းတွေကြတော့ပို့ပြီးတော့ဒီထက်မတူညီတဲ့ model နဲ့သွားရမယ်သဘောရှိတယ်အဲ့တော့အဲ့လိုမျိုးသွားတဲ့အခါမှာကျွန်တော်တို့ပထမတော့တင်မှုခွင့်လန်းနေမဆုံးချောင်းအောင်ကျွန်တော်တို့ဒါစူးစမ်းပြီးလုပ်တယ်လုပ်ပြီးရင်ကျန်တာကဒီ quality ကိုဘယ်လိုကောင်းကောင်းကျွန်တော်တို့ထပ်ပြီးတော့ကလေးတွေကိုအည်သွေးရှိတဲ့ပညာရေးပေးမလဲပေါ့ပေးတဲ့ကအချိန်ကလည်းပုံမှန်တက်နေတဲ့အချိန်နဲ့အများကြီးကွာနေပြီလေအဲ့တော့ကျွန်တော်တို့ model ဥပမာဆိုကြပါစို့ဒါပုံမှန်တက်တဲ့အကြောင်းတော့မှ50တရင်လောက်ကျနေပြီအဲပုံမှန်မတက်ရတဲ့တုတ်တက်ဟိုတနည်းအားဖြင့်ပြောမယ်ဆိုရင်တော့တပတ်ချာပေါ့နော်နှစ်တုတ်တက်တပတ်ချာနောက်တစ်ခုကနှစ်တုတ်တက်ပြီးတော့မှ3ရက်စီချတဲ့ဟာမျိုးပေါ့အဲ့လိုဆိုလို့ရှိရင်သင်ချိန်တွေအများကြီးနည်းသွားပြီနေတော့ရင်ကျွန်တော်တို့ဘာလုပ်ရမလဲဆို minimum learning competency ပေါ့အနည်းဆုံးကလေးတွေရရမယ်ဒီသင်ယူမှုတနည်းအားဖြင့်ပြောမယ်ဆိုရင်တော့သင်ယူမှုအည်သွေးပေါ့နော်ရရမယ်သင်ယူမှုရလတ်ပေါ့အဲ့ဒီရလတ်တွေကိုကျွန်တော်တို့ curriculum နဲ့တနည်းအားဖြင့်ပြောမယ်ဆိုသင်ယူညွန့်နှက်နဲ့ကျွန်တော်တို့ချိန်ညှိရပါတယ်ချိန်ညှိတဲ့အခါမှာတချို့သင်ယူညွန့်နှက်တွေကိုကျွန်တော်တို့ဘယ်ဟာတွေက prioritize လုပ်ရတာပေါ့နော်ဘယ်သင်ယူညွန့်နှက်ဘယ် subject တွေကိုတော့ဦးစားပေးသင်ရမလဲဘယ်သင်ကနောက် subject တခုချင်းလိုက်လဲဘယ်သင်ခန်းစာတွေကိုပို့ပြီးဦးစားပေးရမလဲ85 80ရာနှုန်းလောက်ကို face to face မှာသင်မယ်ကျန်တာကတော့ home assignment ပေးမယ်ပို့စသည်အဖြစ်ဒီလိုမျိုးကျွန်တော်တို့စဉ်းစားထားတာရှိတယ်အဲ့တော့ curriculum နဲ့ပတ်သက်ပြီးတော့မသင်ုံညွန့်နဲ့ပတ်သက်ပြီးကျွန်တော်တို့ adjustment လုပ်နေတယ်အခုလုပ်နေပါတယ်ဥပမာဒီမှာဆိုရင်အခု July 27မှာဖွင့်မယ်ကျွန်တော်တို့အထက်တန်းဆင့်ချတယ် grade 10ကသင်ယူတဲ့ grade 11ကကျွန်တော်တို့ကသင်ယူဟောင်းဒါတက်ကတုံဝန်ထမ်းဖြည့်မဲ့ကလေးတွေဒါဆိုရင်ဒီကလေးတွေအတွက်ကပုံမှန်မဟုတ်တဲ့ကျွန်တော်တို့ဒါ model နဲ့သွားတဲ့ကလေးတွေအတွက်ဆိုရင်တင်မှုတင်ယူရမယ့်အချိန်တွေကပိုလိုတာပေါ့နော်ပိုလိုတဲ့အခါကျတော့ပထမအဆင့်တင်ယူ adjustment လုပ်ရမယ်ဒုတိယအဆင့်ကအဲ့ဒီတင်ယူရမယ့်အချိန်ညော့နေတဲ့ကလေးတွေကိုဘယ်လိုဖြည့်ပေးမလဲပေါ့ကျွန်တော်တို့ဖြည့်ဖို့စဉ်းစားထားတာကတော့အထူးသဖြင့်တော့ home assignment ပေါ့နော်ဒါအင်စာပေးတယ်လို့တော့ပြောလို့မရဘူး home assignment ဒီအိမ်မှာသူတို့ကို set planning လုပ်ခိုင်းတာဖြစ်ပါတယ်အဲ့တော့ဘယ်ဘာသာရပ်တွေကို set learning လုပ်ခဲ့ရမလဲပေါ့နော်အဲ့တော့ဘယ်ဘာသာရပ်တွေကိုတော့ပို့ပြီးတော့ဖြည့်ပြီးတော့မှအိမ်မှာလေ့လာခိုင်းပြီးတော့ကြောင်းရောက်တဲ့အခါဘယ်လိုဖြည့်ပြပြန်ယူရမလဲသူတို့ကလေးတွေဘယ်လောက်များနားလည်နေလဲအဲ့တော့ကျွန်တော်တို့အဲ့ဒါအတွက်ကို home assignment guideline ဆိုတာလဲကျွန်တော်တို့ရေးနေတယ်အခုလောလောဆယ်နေထားရဆိုရင်ပေါ့နော်အဲ့တော့ကလေးတွေအတွက်သင်မှုပထမတော့သင်မှုအခွင့်အလမ်းနေလုံးဝမပြောက်ဆုံးသွားအောင်လုပ်တယ်ဒုတိယကတော့ quality ကိုဖြည့်တဲ့အခါမှာဒါပေမဲ့ covid အခြေအနေပေါ်မှာမူတည်ပြီးကျွန်တော်တို့နောက်ပိုင်းမှာအခြေအနေပိုကောင်းလာတယ်ဆိုရင်ပို့ပြီးတော့ဘလူနီလန်းနေတုံးပြီးတော့ကလေးတွေကိုဖြည့်ပေးမလဲဆိုတာချိတာပေါ့နော်အဲ့တော့အထူးသဖြင့်တော့ဒီမှာသွားတဲ့အခါ blended နဲ့သွားတဲ့သဘောဖြစ်နေတာပေါ့ပထမက face to face ကျောင်းမှာလာတည်ရတယ်နောက်ကျန်တဲ့သင်ခန်းစာတွေကို home assignment နဲ့ပေးရမယ်အဲ့တော့ home assignment ပေးပြီဆိုရင်မိဘတွေအခန်းကဏ္ဍအရေးကြီးပြန်ရောအဲ့တော့ကလေးကသူ့ဟာသူအိမ်မှာပဲလေ့လာဆိုရင်လောက်နဲ့မရပါဘူးခင်ဗျအဲ့တော့ဘလူလို့ရမလဲဆိုရင်မိဘတွေကလည်းကလေးတွေရဲ့ learning မှာဘလူ support လုပ်ပေးရမလဲသူ့ဟာသူ learning ကိုသူကသူလှုပ်ချင်လာအောင်ပေါ့နော်တနည်းအားဖြင့်ပြော set learning လှုပ်ချင်လာအောင်အဲ့လိုမျိုးကျွန်တော်တို့ဒီကလေးတွေကိုနှိုးဆော်ပြီးတော့မှကလေးတွေနဲ့အတူမိဘတွေကလည်းပဲပါဝင်ကူညီဖို့တော့တေချာပေါက်လို့ရတယ်။ဟ
ဟုတ် assignment ပေးပြီဆိုရင်အရင်တော့အเจ้าမှာပဲ face to face လာတဲ့အเจ้าကပဲသူက assignment နေပါလေအเจ้าမှာအเจ้าမှာပဲလုပ်ပေါ့နော်အိမ်သားတော့ကျွန်တော်သိပြီအများကြီးအရင်တော့ပေးဖို့တွေအားမပေးခဲ့ဘူးအဲ့လို assignment နေလုပ်တဲ့အချိန်ခါမှာပေါ့နော်အရင်တော့တော့မိဘခက်အေးလေးနေလို့ရတယ်အခုအချိန်ခါမှာတော့မိဘတွေအနေနဲ့ကလေးတွေကို home assignment ပေးပြီဆိုရင်အဲ့ဒီ assignment တွေကိုကလေးတွေနဲ့လုပ်တဲ့အချိန်ခါမှာ supporting တော့လုပ်ဖို့လိုတာပေါ့နော်တချို့ဘာသာတွေဆိုဥမာကျွန်တော်တို့မူလာရန်ဆိုပါတော့ဥပမာတချို့ assignment ပေးလို့ရတာတွေရှိတယ်ဥပမာဆိုကြပါစို့မြန်မာစာတို့เนาะအင်္ဂလိပ်စာတို့ဆိုလို့ရှိရင် essay တို့ဘာတို့သူတို့ idea နဲ့သူတို့အဲဒီတစ်ပတ်မှာတော့နားနေရတဲ့ကလေးတွေအတွက်ကဘယ်နှပုတ်ရေးခဲ့ပါစသည်အဖြစ်ပေါ့ဥပမာ essay မဟုတ်ရင်တော့မှဝတ်ကြရေးခိုင်းတာဆိုပါစို့ဒါအင်္ဂလိပ်စာဆိုဝတ်ကြဒီစကားလုံးတွေနဲ့သုံးပြီးတော့ဝတ်ကြဘယ်နှကြောင်းအဲရေးခဲ့ပါဆိုတာမျိုးတွေအမှန် assignment home assignment တွေပေးလို့ရတယ်အဲ့လိုပေးလို့ရတယ်ဆိုရင်ကလေးတွေကိုကူညီဖို့ကမိဘတွေရှိမယ်အဲအိမ်မှာရှိနေတဲ့တခြားဒီကုညီနိုင်တဲ့မိသားစုဝင်တွေရှိမယ်ဒါတွေကလည်းအရေးကြီးတယ်ဒါကြောင့်ကျွန်တော်တို့ဘက်ကပြောမယ်ဆိုရင်တော့ကလေးတွေတင်မှုခွင့်လမ်းမဆုံးချုံဘူးဒါပေမဲ့သူတို့ကအည်တွေးရှိတဲ့ပညာရေးလည်းရဖို့တယ်ကျွန်တော်တို့ကတော့အဖက်ဘက်ကနေပြီးတော့ဘယ်လိုဖြည့်ပေးရမလဲပေါ့နောက်တစ်ခုကဒါ home site မဟုတ်သေးဘူးအခုဒီ education channel ပေါ့ education channel မှာကျွန်တော်တို့ဒီတင်ကြားတင်မှုနဲ့ပတ်သက်တဲ့ကျွန်တော်တို့ video တွေရှိမယ်နောက်တစ်ခါကလေးတွေကိုအသိပညာပေးတဲ့ entertainment လို့ခေါ်တဲ့နောက်ဒီ video ဒီ sport လေးတွေရှိမယ်အဲ့လိုအမျိုးလေးလည်းဒီကလွှင့်ပေးနေမှာလွှင့်ပေးနေမှာဖြစ်တဲ့အတွက်ဒီပညာရေးဒီရုပ်တံလိုင်းရလည်းပဲကလေးတွေကိုအထောက်အကူပြုလိမ့်မယ်မိဘတွေကိုအထောက်အကူပြုလိမ့်မယ်ပေါ့အဲ့ဒီအချိန်မှာတို့ set plan နဲ့အိမ်မှာ home assignment လုပ်တဲ့အချိန်ကမှာအများကြီးအထောက်အကူပြုမှာဖြစ်တဲ့အတွက်အတက်နိုင်ဆုံးတော့ကျွန်တော်တို့ quality ကောင်းကောင်းရဖို့အတွက်ကလေးတွေကိုဒီလိုမျိုးပေးနိုင်မှုဘယ်လို service တွေပေးမလဲ home assignment တွေကဘယ်လိုဘာသာတွေပေးမလဲဘလို subject တွေဘလို assignment တွေပေးရင်ရမလဲဆိုတာ guideline လေးရေးဖို့လုပ်နေတာဖြစ်တဲ့အတွက်တိတ်တော့စိုးရိမ်နေမှာမရှိဘူးလို့ကျွန်တော်မြင်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင့်ဒီအခြေအနေမှာဆိုရင်ကြောက်တဲ့ပြက်ခွင့်မယ်ဆိုတော့ဟိုတချို့ရဲ့ကြောက်သားမိဘတွေကသိပ်ပူကြတယ်ပေါ့နော်ဒီပေါ်ပါဆရာကြီးတင်တယ်ဆွေးနွေးပေးပါရှင့်ဟုတ်ကဲ့ဟိုကြောက်သားမိဘတွေဒါစိုးရင်တော့ကျွန်တော်တို့စိုးရင်ရမယ်အနေထားလည်းဖြစ်ပါတယ်တကဘာလုံးမှာရှိတဲ့နိုင်ငံပေါင်းစုံမှာကြုံနေရတဲ့ပြဿနာဒီတနည်းအားဖြင့်ပြောမယ်ဆိုကတ်ယောဂဘေးကြီးပေါ့နော်ဒီလိုကတ်ယောဂဘေးကြီးဖြစ်နေတဲ့အချိန်ကမှကျွန်တော်တို့မိဘတွေကတော့ကိုသားသမီးအတွက်စိုးရင်ကြတာဒါကတော့ကျွန်တော်တို့မစိုးရင်လည်းလို့ပြောလို့မရပါဘူးဒါသဘာဝပဲဖြစ်မှာပါအဲ့တော့ကျွန်တော်တို့ဘက်ကလည်းတတ်နိုင်သမျှတော့ဒီပညာရေးဝန်ကြီးဌာနကနေပြီးတော့မှဒီကြိုးနေပြင်ဆင်မှုတွေပေါ့နော်ဒါကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကသတ်မှတ်ထားတဲ့ guideline တွေ SOP တွေအတိုင်းကျွန်တော်တို့ဆောင်ရွက်ဖို့တွေပြင်ဆင်နေတယ်ပညာရေးဝန်ကြီးဌာနကထောက်ပံ့ပေးရမယ့်ဟာတွေလည်းပဲကျွန်တော်တို့အကုန်လုံးကိုအခုကျောင်းမဖွင့်ခင်ဇူလိုင်27မတိုင်ခင်မှာကျောင်းဝန်နိုင်ရေးတရပတ်အတွင်းမှာအကုန်လုံးအပြည့်စုံထောက်ပံ့မှုချိတာပေါ့နော်ကျွန်တော်တို့ဥမာ mask နှစ်ခုလို့ face shield တစ်ခုပေးမယ်လို့ digital thermometer တွေပေးမယ်လို့ကျောင်းနေမှာ hand washing facility ဖြစ်တဲ့လက်ဆေးဘေးစင်တို့စပ်ပြာတို့ hand sanitizer တို့ဒါကြီးလည်းပဲကျွန်တော်တို့အစောကြီးကလေးရကိုအဲ့ဒီအတွက်တွေအတွက်ကို school improvement fund လို့ခေါ်တဲ့ကျောင်းဖွံ့ဖြိုးမှုရန်ငွေရလဲကျွန်တော်တို့အစောကြီးတွေချထားပြီးပြီဘီလီယံနဲ့ချီတယ်ကျွန်တော်တနင်္ဂနွေလုံးမှာချီတဲ့ကျောင်းတွေအကုန်လုံးအတွက်ကျောင်းတွေအကုန်လုံးကအဲ့ဒီအချိန်ခါမှာဖွင့်တော့မယ်လို့အဲကျွန်တော်တို့စမဲ့ရက်တစ်ပတ်တစ်ပတ်မတိုင်ခင်မှာအလုံးအစင်းနဲ့ဖြစ်နေဖို့အတွက်ကျွန်တော်တို့ကြိုးတင်ပြင်ဆင်နေပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ SOP တွေပေါ့နော် Standard Operating Procedure အလုံးပေါင်း5မျိုးရှိတယ်နောက်တစ်ခုက School Bus တွေနဲ့ပါရင်အလုံးပေါင်း6မျိုးရှိတယ်ပေါ့အဲ့ဒီ6မျိုးကိုလည်းမိဘပြည်သူတွေလိုက်နာဖို့အတွက်ကျွန်တော်တို့ပညာပေးတာတို့အသိပေးတာတို့လုပ်နေပါတယ်ဒါတွေအကုန်လုံးအတွက်ကြိုးတင်ပြင်ဆင်မှုတွေလုပ်နေတာဖြစ်တဲ့အတွက်အလုံးမိဘပြည်သူတွေရောနော်တက်ဆိုင်ရာကျွန်တော်ဒေသမှာတာဝန်ရှိတဲ့ဌာနပေါင်းစုံရောနောက်တစ်ခါကျွန်တော်တို့ကျန်တဲ့ဟိုဒီ PTA School Board of Trustee ကနေပြီးတော့ကျောင်းအကျိုးတော်ဆောင်အဖွဲ့တွေမိဘပြည်သူတွေအကုန်လုံးကဆရာဆရာမကျောင်းသားကျောင်းသူကျွန်တော်ပညာရေးတာဝန်ရှိတဲ့လူတွေကျန်းမာရေးနဲ့အကစားတာဝန်ရှိတဲ့လူတွေနဲ့တာပေါင်းလုံးနိုင်မယ်ဆိုရင်ကျွန်တော်တို့ဒီကလေးတွေအတွက်စိုးရင်နေစရာတိတ်ပြီးတော့မှကျွန်တော်တို့ဟိုမလိုဘူးလို့တော့မပြောချင်ပါဘူးသို့တော်လည်းအဲနည်းနည်းပို့ပြီးတော့မှပို့ပြီးတော့ကျွန်တော်တို့ဟိုတက်တာရလိမ့်မယ်လို့ကျွန်တော်ကတော့အဲ့လိုမြင်ပါတယ်အဲ့တော့အားလုံးကိုကျွန်တော်မိဘပြည်သူတွေကိုပူးပေါင်းပါဝင်ပါလို့ကျွန်တော်အဲ့လိုပဲကျွန်တော်မေတ္တာရပ်ခံလိုပါတယ်ခင်ဗျဟုတ်ကဲ့ပါရှင့်ဒီလိုမျိုးအခြေခံပညာကျောင်းတွေဖွင့်လိုက်တဲ့အခါမှာ COVID-19 ရောဂါကာကွယ်ထိ ंछ ုံနိုင်ဖို့အတွက်ပေါ့နော်ဆရာကြီးတို့ပညာရေးဝန်ကြီးဌာနအနေနဲ့ဆက်လက်ပြီးတော့အကောက်ထဲပေါ်ဆောင်ရွက်သွားမယ့်ကိစ္စရပ်တွေရှိနေဆွေးနွေးပေးပါအောင်ရှင့်ဆက်လက်ဆောင်ရွက်သွားဖို့ကိစ္စတွေကျွန်တော်တို့ဟုတ်ချိပါတယ်ဒါကိုပဲအခြေအနေပေါ်မှာမူတည်ပြီးတော့ပေါ့နော်အဲ့တော့အထူးသဖြင့်တော့ကျွန်တော်တို့ကတော့အခုဒီဇူလိုင်လ21ရက်နေ့မှာကျွန်တော်တို့ထစ်တန်းနေစပွင့်မယ်ပေါ့နော်ထစ်တန်းနေစပွင့်ပြီးတော့ကျွန်တော်တို့နောက်ထပ်အခြေအနေကိုစောင့်ကြည့်မယ်အားလုံးကအဆင်ပြေတယ်ဆက်ပြီးတော့မှကျွန်တော်တို့ဘာမှအန္တရာယ်ကင်းကင်းနဲ့ဆက်ပြီးတော့မှဘာမှပြဿနာမရှိဘူးချိန်ခေါ်မှုတွေမရှိဘူးအန္တရာယ်ကင်းကင်းနဲ့ဆက်သွားလို့ရမယ်ဆိုရင်အလယ်တန်းအဆင်နေဖွင့်ဖို့ချိပါတယ်အဲပြီးရင်ကျွန်တော်တို့အလယ်တန်းအဆင်နေဖွင့်ပြီးရင်နောက်ထပ်စောင့်ကြည့်မယ်အခြေအနေကောင်းမယ်ဆိုရင်မူလာရန်အဆင့်တွေ
ဒါဆက်ပြီးတော့ဖွင့်ဖို့ရှိပါတယ်ကျွန်တော် KG ကတော့ကျွန်တော်တို့နည်းနည်းလေးမူလနာအဆင့်ကိုဖွင့်တဲ့အချိန်မှာနည်းနည်းလေးနောက်ကျနိုင်ပါတယ်အဲအဲ့ဒီအတွက်ကိုလည်း KG ကိုကျွန်တော်တို့က KG ဆိုတာကကျွန်တော်တို့တနည်းအားဖြင့်ပြောမယ်ဆိုရင်တော့သွားနေတဲ့ကျွန်တော်တို့ရဲ့ pedagogical approach က learning through play နဲ့သွားတာဖြစ်တဲ့အတွက်သူကကလေးတွေကိုကစားရင်းနဲ့ကျွန်တော်သင်ကြားတာတွေလုပ်တာဖြစ်တဲ့အတွက်တကယ်လို့ KG ကတော့ကျွန်တော်တို့နောက်ဖွင့်တာနည်းနည်းနောက်ကျနိုင်ပါတယ်ကလေးကလည်းအသေးရွယ်ငယ်တယ်ပြီးတော့မှဆရာဆရာမတွေကကလေးတွေအကုန်လုံးကိုသူကဟိုအနီးကစောင့်ကြည့်ရတာဖြစ်တဲ့အတွက်ပို့ပြီးတော့ဂရုတစိုက်စောင့်ကြည့်ရတာဖြစ်တဲ့အတွက် KG ကတော့နည်းနည်းလေးကျွန်တော်တို့နောက်ဆုတ်ထားမဲ့အနေထားလေးတော့ရှိတယ်တိုးတော်လည်းပဲ KG ကိုကျွန်တော်တို့အထူးသဖြင့်တော့ KG ထဲမှာဗာကြည့်လဲဆိုတော့ဒီစာသင်နှစ်ရဲ့နောက်ဆုံး2 လလောက်မှာပေါ့နော်ကျွန်တော်တို့ဟို transition curriculum လို့ကြီးတယ်နောက်တန်းကိုတက်ဖို့တွေသူကကြိုးတင်ပြင်ဆင်တာပေါ့နော်အရင်တော့ကသူ့ကိုစာမသင်ဘူးဆိုမဲ့အဲ့ချိန်ခါမှာ alphabet တို့ဘာတို့နည်းနည်းလေးစပြီးတော့မှသူတနည်းအားဖြင့်ပြောမယ်ဆိုရင်တော့ introduce လုပ်တဲ့အဲ့ဟာလေးအချိန်မှာဖွင့်လို့ရမလားကျွန်တော်တို့ကြည့်ပါမယ်ဒီကျွန်တော်တို့ပေါ့နော် covid ရဲ့ဒီ post recovery period လို့ခေါ်တာပေါ့ covid အလွန်ကာလနောက်ပိုင်းမှာကျွန်တော်တို့ရဲ့ဒီပညာရေးရဲ့ဒီအနာဂတ်လုပ်ငန်းတွေအနေနဲ့ပြောရမယ်ဆိုရင်တော့မူလက normal အနေနဲ့တွားခဲ့တာတွေအကုန်လုံးကကျွန်တော်တို့ blended approach လို့ခေါ်တာပေါ့နော်တနည်းအားဖြင့်ပြောမယ်ဆို online နဲ့ကျွန်တော်တို့ဒီ face to face ပေါင်းဆက်တဲ့ approach တွေနဲ့တွားဖို့အတွက်ကျွန်တော်တို့အစီအစဉ်ရမှာဖြစ်ပါတယ်အဲ့ဒါအပြင်လာမယ့်နှစ်တွေမှာကျွန်တော်တို့လာမယ့်ပညာသင်နှစ်ပေါ့နော်ကျွန်တော်တို့ပြောင်းလဲဖို့ရှိတဲ့ grade နာဒါတနည်းအားဖြင့် 5 8 11ပေါ့နော်ဒီ၃နန်းအတွက်လည်းပဲ training တွေကိုစဉ်းစားတဲ့အခါမှာ training design တွေကမူလ design တွေမဟုတ်တော့ဘဲနဲ့ပြောင်းသွားပါလိမ့်မယ်သိကြပါတယ်အဲ့တော့အရင်တုန်းကဆိုရင် online training အတွေ့အကြုံမရှိခဲ့ဘူးအခု online training ကျွန်တော်တို့အတွေ့အကြုံတွေရှိနေပြီဖြစ်တဲ့အတွက်ကြောင့် online နဲ့ကျွန်တော်တို့ရဲ့ဒီတနည်းအားဖြင့် face to face နဲ့ကိုနှစ်ခုပေါင်းပြီးသွားတာရှိပါလိမ့်မယ်အဲ့ဒါအပြင်နောက်သင်နည်းတွေပါလိဆိုရင်လည်းပဲကျွန်တော်တို့အများအပြားတော့အရင်တုန်းကစဉ်းစားခဲ့တဲ့သင်နည်းတွေက normal အချိန်မှာစဉ်းစားခဲ့တာပေါ့အခုအချိန်ကမှဒီrecovery period ရဲ့ကာလနောက်ပိုင်းရောက်တဲ့အခါ normal နဲ့နည်းနည်းမတူတာတွေပေါ့နော်အခုဆိုရင်ကျွန်တော်တို့ဥမာသင်ယူညွှန်းနှားအရာကျွန်တော် activity တွေအကြောင်းမှာပေးရတာကလေးက physical distancing ကိုကြည့်ရတာပေါ့နော်အဲ့တော့ကစားတာအစား physical distancing ကိုသတိပြုပြီးကစားတာတို့အားလုံးနေတာထိုင်တာသွားတာလာတာတွေကအစားပေါ့နော်အဲတခုကောင်းတာကတော့ကျွန်တော်တို့ opportunity တခုအနေနဲ့ဆိုရင်ကျမကြီးရှုတော့ကြည့်မယ်ဆိုရင်တော့ကလေးတွေကဒီလက်ဆေးတဲ့အကျင့်တို့နော်ခန္ဓာကိုယ်နဲ့ပတ်သက်တဲ့ကျန်းမာရေးကိုပို့ပြီးတော့ဂရုစိုက်တဲ့အကျင့်တွေကပိုကောင်းလာလိမ့်မယ်လို့ကျွန်တော်တို့ယူဆပါတယ်အဲ့တော့ကျန်းမာရေးနဲ့ဆက်စပ်နေတာကကျန်းမာရေးကောင်းမှကျွန်တော်တို့ learning ကောင်းကောင်းလုပ်နေတာကိုအဟာရပြည့်ဝမှကလေးတွေကပို့ပြီးဉာဏ်ရည်ပြည့်ဝပြီးတော့မှပို့ပြီးတော့သင်ယူမှုကိုလုပ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့နောက်ပိုင်းရတော့ပို့ပြီးကောင်းလာလိမ့်မယ်လို့မျှော်လင့်ပါတယ်ခင်ဗျဟုတ်ကဲ့ပါအခုလည်းပြပြဆိုဖြည့်ကြသွားတဲ့ဆရာကြီးကိုကျေးဇူးထူးတင်ပါတယ်ရှင့်ကျေးဇူးတင်ပါတယ်ကျွန်မတန်ကြားပရိသတ်များရှင်ဒီကနေ့မှာတော့အခြေခံပညာကျောင်းတွေဖွင့်လှစ်တဲ့အခါမှာ COVID-19 ရောဂါကာကွယ်ထိ ंछ ုံနိုင်မှုအတွက်ပညာရေးငွေကြေးဌာနမှအစီအစဉ်ဆောင်ရွက်ထားရှိမှုတွေဆရာဆရာမတွေကျောင်းသားကျောင်းသူတွေမိဘပြည်သူတွေလိုက်နာဆောင်ရွက်တဲ့အချက်တွေနဲ့ပတ်သက်ပြီးတော့တာဝန်ရှိသူများနဲ့တွေ့ဆုံပြီးတော့မေးမြန်းခဲ့တာပဲဖြစ်ပါတယ်အခြေခံပညာကျောင်းတွေကိုပြန်လည်ဖွင့်လှစ်တဲ့အခါမှာ COVID-19 ရောဂါကာကွယ်ထိ ंछ ုံနိုင်မှုအတွက်ဆိုရင်ဆရာဆရာမများကျောင်းသားကျောင်းသူများမိဘပြည်သူများအသာရှိတဲ့ပညာရေးနဲ့နှီးနွယ်တဲ့သူအကုန်လုံးကပူပေါင်းပါဝင်ဆောင်ရွက်ကြမှာပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုကြည့်ရှုကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ရှင်။Education Channel